အခုတင်ဆက်ပေးမယ့်သတင်းကတော့ထမန်တီရေအားလျှက်စီမံကိန်းရဲ့အကျိုးဆက်တွေအဖြစ်ဒေသခံရွာသူရွာသားတွေရဲ့စာဝတ်နေရေးစက်တဲလျက်ရှိရဲ့ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာပြည်အနောက်မြောက်ဘက်ချင်းတွင်းမြစ်အထက်ပိုင်းဟ ோம் လင်းမြို့အနီးမှာမြန်မာအစိုးရနဲ့အိန္ဒိယအစိုးရတို့နှစ်ဖက်သဘောတူတိစောက်ဖို့ရည်ရွယ်ခဲ့တဲ့ထမန်တီရေအားလျှက်စီမံကိန်းကိုနှစ်ထောင်ဆယ်သုံးခုနှစ်စွန်လက အဲ့ဒီအတွက်နင်းနာဆုံးရှုံးခဲ့ကြတဲ့ဒေသခံတွေဖြစ်တဲ့လေးဝင်းရဲ့ကျေးရွာနဲ့တဆုံးကျေးရွာသားတွေကလကောက်တို့ရဲ့အခက်အခဲတွေအတွက်ကုကီးအမျိုးသမီးဆိုင်ရာလူအခွင့်အရေးအစည်းအရုံးနဲ့ပူးပေါင်းပြီးရန်ကုန်မြို့မှာရှိတဲ့မြန်မာဂျာနယ်လစ်ကွန်ရက်ရုံးခန်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။သတင်းစာရှင်းလင်းပွဲမှာလေးဝင်းရဲ့ရွာသူဒေါ်ပင်းကြာကသူမရဲ့အခက်အခဲတွ
piang shui gaya jang, any mute ma, ni la riga le, jabba miri pinia jang, sai pi woka kay jang. Sade jang net will and lune at dole, mimiru at the miri in ine, pinya by mati kalia shi jang pio jang evare. Cookie and mute the mimia say, lu akwe, a say yo ma, mapwai nuga, tc mangay address, shadu yadarigo, don't need a lugrega, jote piang shui big and bimele, sai pi long any address in my beji machi gay jang. နေထိုင်မှုအတွက်သာစီမံပေးထားတဲ့အတွက်အခွက်အခါမှာလောက်ကင်စားတာဖို့အခွင့်အလမ်းတွေနဲ့ပါနေပြီးဒေသခံအများစုဟာစိတ်ပြေအားငယ်နေကြကြောင်းအဲ့ဒီအတွက်အကူအညီတောင်းခံတဲ့အနေနဲ့လွှတ်တော်ကိုတင်သွင်းတောင်းဆိုသွားမှာဖြစ်ပြီးအိန္ဒိယအစိုးရကိုလည်းတာဝန်ကနေတဆင့်အသိပေးအကြောင်းကြားသွားမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်ရှင်။